เนปูลาเร่เฉยมาဖြစ်တဲ့အပူတံပေါ့เนาะအပူတံကအရေးပြားကိုတွားပြီးတော့မှာချွေးချိတ်နဲ့ချွေးလမ်းကြောင်းလေးတွေကိုရောင်ရမ်းစေပါတယ်အဲ့ဒီအခါမှာဆီယမရောကမလီယာရီယယ်လို့ခေါ်တဲ့မိတ်တွေပေါက်လာကြပါတယ်အဲမိတ်ကိုပဲဆီယမရောကဒီနေထိုင်အောင်နေကြတာပေါ့เนาะအမျိုးမျိုးပဲအပြင်မှာပြုလုပ်နေကြတယ်တက်တောင်လုပ်နေကြတယ်ပေါ့เนาะ အဲ့တော့မိကဘာကြောင့်ဖြစ်လဲဆိုလို့ရှိရင်နေပူတန်းကြောင့်ဖြစ်တဲ့အပူချိန်ကြောင့်ဖြစ်တတ်တယ်အဲ့ဒီခါမှာမိကရဲ့ဆူဆူဝါဝါဆူကျိုးတွေအနေနဲ့မိကတဆင့်ဘက်ကုတ်ရာတွေရားလို့ကုတ်တဲ့နေရာလေးတွေကနေတဆင့်ဘက်တီးရီးယားပိုးတွေဝင်လာတာကိုလည်းဆီယမ်မားတို့တွေ့ရတတ်ပါတယ်အဲ့ဒီကနေမှအရေးပြားတွေရောင်ရမ်းပြီးတော့နှင်းကူလို့တငါရီတွေကြာနေတာတွေ ရောင်ပြောင်းတာတွေအနေရွတ်ဖြစ်တာတွေကလည်းနွေရာသီပြီးတဲ့အချိန်အထိရောင်မပြီးနိုင်မဲနဲ့ဆိုးကျိုးတွေဆက်နေတာလူနာတွေကိုလည်းဆီယမ်မားတို့တွေ့ရတတ်ပါတယ်အဲနောက်တစ်ခုကတော့လူငယ်တွေဆီယမ်မားတို့ဆေးကန်းကိုအများကြီးလာတဲ့ယောဂတစ်ခုပေါ့နော်အဲ့ဒီယောဂကတော့ဝက်ချံပေါ့နော်ဒီလိုနွေရာသီမှာဆိုလို့ရှိရင်ဆီယမ်မားတို့ကဝက်ချံကိုထိရတာတိတ်ကိုခတ်ပါတယ်ဘာလို့လဲဆိုလို့ရှိရင်ချွေးတွေ
sun sura pale solution yin jadi guru pu bien ne chain ma phit de kha ja ro tu ga jadi uru pu bu re ma be jadi o ma sin chin bu ma ka kwe bu ni me solution yin ku wa khet khe la ba de sia ma ye atwe chong ya solution yin no nago wet san ne ku ta pi lo kaung kan ni lu ri ma solution yin Dilo Yadi ma, what's some food at the lady pop yoma, Samakua kaka, date on lady Shibari. Zifam, caring for well being.